မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မြို့မှာစစ်ကောင်စီစစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်သား9ဦးထပ်မံတေဆုံးပြီးပြည်သူ10ဦးကျော်ကိုစစ်တပ်ကဖမ်းဆီးသွားတဲ့သတင်းမြင်းမုန်နဲ့မြင်းချမ်းမှာပျောက်ကြားတိုက်ခိုက်မှုတွေကြောင့်စစ်သား19ဦးသေဆုံးတဲ့သတင်းပါဝင်နောက်ဆုံးရသတင်းများကိုစူးစီးတင်ဆက်ပေးပါမယ်။မကွေးတိုင်းမြိုင်မြို့နယ်မှာစစ်ကောင်စီတပ်များကိုမိုင်းဆွဲခြင်းဒရုန်းနဲ့ဘုံးကျဲတိုက်ခိုက်မှုတွေကြောင့်စစ်သား9ဦးထပ်မံတေဆုံးပြီးပြည်သူ10ဦးကျော်ဖမ်းဆီးခံရကြောင်းမြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်မှဗိုလ်လက်ရာကပြောပါရတယ်။နိုဝင်ဘာလ18ရက်နေ့ညနေ9နာရီအချိန်ခန့်ကမြိုင်မြို့နယ်နောက်ဖက်လေးဖာလုံခန့်ကွာကြောင်ကန်ကြီးရွာနီးမှာစစ်ကြောင်းတွေကကားကြီးနှစ်စီးနဲ့ဝင်ရောက်ပစ်ခတ်လာတာကြောင့်မိုင်းပွိုင်အကြီးနှစ်ခုမိုင်းသုံးလုံးနဲ့တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်များစွာတေဆုံးနိုင်ကြောင်းစစ်တပ်ဘက်မှရန်တမ်းပစ်ခတ်ခဲ့၍ကျေးရွာအတွင်းမှပြည်သူတို့တနက်ရှစ်ထိမှန်ဒဏ်ရာရရှိကြောင်းသိရပါဗါဒ်အလားတူယမန်နေ့ဒရုန်းနဲ့ဘုံကျဲခံရမှုကြောင့်အော်တိုဘားလ28ရက်နေ့မော်လွဲ2နာရီချိန်ကပခုတ်ကူဘက်မှနေမြေရှင်းလင်းရေးထွက်လာတဲ့အင်အား40ခန့်ရှိတဲ့စစ်ကြောင်းဟာကန်တော်ရွာနဲ့ကန်ရက်ရွာလမ်းဆောင်အရောက်မိုင်းပွိုင်ကိုလုံးနဲ့တိုက်ခိုက်ခဲ့ရာမှာစစ်ကောင်စီစစ်သားများတေဆုံးမှုများပြားကြောင်းမိုင်းဆွဲတိုက်ခိုက်မှုအပြီးမှာကံရော်ရွာမှပြည်သူ၁၀ဦးကျော်ကိုစစ်တပ်ကဖမ်းဆီးသွားကြောင်းလက်ရှိမှာစစ်သား9ဦးထပ်မံတဲ့တေဆုံးတယ်လို့သိရှိရကြောင်းဗိုလ်လက်ရာကပြောဆိုထားပါတယ်။ထို့အတူနိုဝင်ဘာလ18ရက်နေ့နနက် 8:40 မိနစ်အချိန်ကမန္တလေးတိုင်းမြင်းချံမြို့နယ်တူရင်းဖူရွာမှကုတ်ကဲလမ်းတစ်လျှောက်မိုင်းရှာထွက်လာတဲ့အင်အား40ခန့်ရှိတဲ့စစ်ကြောင်းဟာရွှေချံသားဖျောက်ကြားတပ်ဖွဲ့မိုင်းခွင်တဲ့အထိအတိအကျဝင်ရောက်လာတာကြောင့်ဗရိသားမိုင်း6လုံးတွဲနဲ့မိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်သားအနည်းဆုံး15ဦးထပ်မံတဲ့တေဆုံးပြီး6ဦးထဏ်ရာရရှိကြောင်းစစ်ကြောင်းကရန်တမ်းပစ်ခတ်ခဲ့တော့လေပြည်သူ့ကာကွယ်ရေးတပ်များဘက်မှအထိခိုက်မရှိခဲ့ကြောင်းသိရပါဗျ။ထို့ပြင်နိုဝင်ဘာလ18ရက်နေ့ည9:30မိနစ်အချိန်စကိုင်းတိုင်းမြင်းမှုမြို့ပေါ်လေးသာကျောင်းဝင်းအတွင်းရက်တောက်နေတဲ့စစ်သား6ဦးကိုလက်ပစ်ပုံးနဲ့ပစ်ခတ်ခဲ့ရာစစ်သား4ဦးသေဆုံးကြောင်း0ဖျောက်ကြားတပ်ဖွဲ့မှခေါင်းဆောင်ကိုသက်ကြီးကပြောပါဗျ။အခုလိုပစ်ခတ်နိုင်ဖို့မြေပြင်အချက်လက်တွေစောင့်ကြည့်ပြီးမှလုပ်နိုင်ခဲ့တာ။စောင့်ကြည့်ပြီးဒီကောင်းတွေဘယ်အချိန်မှဘာလုပ်တယ်ဘယ်အချိန်မှဘာကိုင်းနေဆိုတာကိုအသေးစိတ်အချက်လက်စာရင်းပြုဆိုပြီးပိုင်းပြီးဆိုမှဝင်ပစ်ခဲ့တာ။အခုဟာကရက်တောက်နေတဲ့အချိန်ကိုတမ်းမရသည့်လက်ပြပုံးနဲ့နီးကပ်အလက်ဝင်ရောက်ပစ်ခတ်ခဲ့တာခွေးချောက်ကောင်ထဲမှာ၄ကောင်တည်ဆုံးပြီး၂ကောင်တန်းရရသွားတယ်လို့0ပျောက်ကြားတပ်ဖွဲ့မှကိုသက်ကြီးကပြောပါတယ်အခုပစ်ခတ်တိုက်ခိုက်မှုကို0ပျောက်ကြားတပ်ဖွဲ့ True Fighter ဖွဲ့တို့ကပူးပေါင်းပစ်ခတ်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ဆက်လက်ပြီးဘန်ကောက်မှာပြုလုပ်တဲ့ APEC ထိပ်သီးဆွေးနွေးပွဲမှာစာနာပြသူတွေကိုထိုင်းရဲတပ်ဖွဲ့က Robert G 3ပြီးပစ်ခတ်ဖြိုခွင်းတဲ့တဲ့မှာဘန်ကောက်မြို့တော်မှာကျင်းပနေတဲ့ဧပတ်ထိပ်သီးဆွေးနွေးပွဲကိုစန့်ကျင်တဲ့ဆန္ဒပြပွဲတစ်ခုကိုလူစုခွဲဖို့ဒီကနေ့ထိုင်းရဲတပ်ဖွဲ့ကရောဘာဂျီ3ပြီးပြစ်ခတ်ခဲ့တယ်လို့အခမ်းအနားလုံခြုံရေးတပ်ဖွဲ့တာဝန်ခံရဲရရှိတို့ကပြောပါရယ်ဆန္ဒပြသူ350လောက်ကစုဝေးကရဲတပ်ဖွဲ့နဲ့ထိတိုက်တွဲမှုတွေဖြစ်ခဲ့တယ်လို့အာရှပစိဘိတ်စီးပွားရေးပူးပေါင်းဆောင်ရွက်မှုအစည်းအဝေးအတွက်ခေါင်းဆောင်တွေတွေ့ဆုံလျက်ရှိရာနေရာမှာ6မိုင်အကွာမှာရဲရရှိ Action Crate 3ကပြောပါရယ်လူမှုကွန်ရက်မှာပြန့်နှံ့နေတဲ့ရုပ်သံတွေမှာဆန္ဒပြသူတွေကရဲကားတစ်စီးကိုတွန်းပေါက်ဖို့ကြိုးပမ်းကရဲတပ်ဖွဲ့ဝင်တွေကိုရာဝတ္ထုတွေနဲ့ဖြစ်ပေါက်နေပြီးအကြမ်းဖက်နှိမ်နင်းရေးဝတ်စုံဝတ်ဆင်ထားတဲ့ရဲတပ်ဖွဲ့ဝင်တွေကစာနာပြသူတွေကိုဒိုင်းတွေနဲ့တွန်းထုတ်ခါဒုတ်တွေနဲ့ရိုက်နှက်နေပုံကိုပြသနေပါတယ်။လူတွေကအေပက်ထိပ်သီးဆွေးနွေးပွဲနဲ့ထိုင်းဝန်ကြီးချုပ်ပရာယုတ်ချန်အိုချာကိုစာနာပြနေတာလို့စာနာပြပွဲမှာပါဝင်ခဲ့တဲ့လူငယ်တက်ကြွလှုပ်ရှားသူပတ်ဆာဆာပါလီကပြောပါတယ်။ထိုင်းရဲတပ်ဖွဲ့ကလိုအပ်တာထက်ပိုတုံ့ပြန်ခဲ့ပါတယ်။ထိုင်းရဲတွေကကျွန်တော်တို့ကိုရောဘာဂျီရီနဲ့ပြစ်ခတ်ပြီးအချိန်များစွာရတံဖို့စ조사ခဲ့ပါတယ်လို့သူကဆိုပါတယ်။ထိုင်းရဲတပ်ဖွဲ့တွေကဆန္ဒပြသူ10ဦးကိုလည်းဖမ်းဆီးခဲ့တယ်လို့သိရပါတယ်။ဆန္ဒပြသူတွေကဥပဒေချိုးဖောက်ခါရဲတပ်ဖွဲ့ဝင်တွေကိုတိုက်ခိုက်ခဲ့တာကြောင့်ရဲတပ်ဖွဲ့ဝင်5ဦးဒဏ်ရာရရှိခဲ့ပါတယ်လို့ Action ကပြောပါတယ်။အာဆီယံဥက္ကဋ္ဌအသစ်ဖြစ်လာမည့်အင်ဒိုနီးရှား၏ဦးဆောင်မှုအောက်တွင်မဲအောင်နိုင်အားတမရအဖြစ်တင်မြောက်နိုင်ရန်ပြုလုပ်မည့်ရွေးကောက်ပွဲကိုအဖွဲ့ဝင်နိုင်ငံများမှဒညီဒညွတ်ထဲဆန့်ကျင်လာမည့်အရေးကိုသွေးခွဲရန်အကြံဖြင့်ထင်ရှားတဲ့နိုင်ငံရေးအကျဉ်းသားများအများပြားအပါအဝင်စုစုပေါင်း 9,984 ဦးကိုပြန်လွှတ်ပေးလိုက်ပြီဖြစ်သည်။အမျိုးသားညီညွတ်ရေးအစိုးရအားအာဆီယံမှဆက်ဆံလာမည့်အရေးကိုငကိုကားမှမနာလိုစိတ်အားကြီးသောမဲအောင်နိုင်ကမိသို့များမရှုစိတ်နိုင်တော့ဘဲကျေနပ်လိုကျေနပ်ကြောင်းကြံဖန်လာခြင်းလည်းဖြစ်သည်။ထို့အတွက်မဲအောင်နိုင်၏အဓိကအားနည်းချက်မှာထို့အချက်ဖြစ်သည်ကိုအာဆီယံမှသဘောပေါက်သင့်ပြီဖြစ်သည်။အာဆီယံမှမြန်မာထုတ်ပယ်ခံရခြင်းထက်၎င်းအဖို့ပို၍အခံရခက်သောလောက်ရက်မျိုးလည်းဖြစ်ပေသည်။ထို့အထက်တွင်ဂျပန်ဗူဒီယိုနှင့်ဓာတ်ပုံသတင်းတောက်ဒိုဒိုကိုဗိုတာ၊ဗြိတိရှ်တန်မဟောင်းမစ်ပီကီဘိုမန်၊
ဩစတြေးလျစီးပွားရေးပညာရှင်ဒေါက်တာရှောင်းတာနဲ့အမေရိကန်နိုင်ငံသားဦးကျော်ထေးဦးတို့လည်းပါဝင်သည်။အဆိုပါပုဂ္ဂိုလ်များကိုမိသည့်ပြစ်မှုမှမကျိုးလွန်ပါဘဲပုတ်ထီးပုံမှန်များကြံဖန်တက်ခါဖမ်းဆီးထားခဲ့ခြင်းကပင်နိုင်ငံတကာတွင်ယခုလိုမျက်ဖြူဆိုင်လာချိန်မှပြန်လွတ်ပေးနိုင်ရန်တရားခံအဖြစ်ကြိုတင်ထိန်းသိမ်းထားခြင်းဆိုသည်မှာထင်ရှားနေပေသည်။ထို့သောလွတ်ခဲ့ရသည့်အကြောင်းအားအခြားနိုင်ငံများနှင့်ဆက်ဆံနိုင်ရေးနှင့်လူလူချင်းစာနာထောက်ထားမှုအရာဖြစ်သည်ဟုစစ်ကောင်စီကဖော်ပြလာခြင်းကပင်၎င်းတို့အားနိုင်ငံတကာအတိုက်အဝန်းကရုံရှားမုန်တီးလာနေသည်ကိုသဘောပေါက်လာကြောင်းပြသလာခြင်းပင်ဖြစ်သည်။ငကိုကလေးကမိသူများအပြစ်မကျူးလွန်ရပါဘဲနဲ့အာနာသိမ့်သည့်ညမှာပင်အဖမ်းခံခဲ့ရသူများကိုလူလူချင်းစာနာထောက်ထား၍ပြန်လွှတ်ရသည့်စကားကပင်အထက်စီးမှစော်ကားလိုက်ခြင်းပင်ဖြစ်ပေတော့သည်။အမေရိကန်နိုင်ငံသားရေးဝန်ကြီးအန်ထိုနီဘလင်ကင်မှထို့သို့လွတ်ပေးသည်ကိုကြိုဆိုကြောင်းပြောဆိုပြီးယင်းသည်အမောင်ကဘာထဲတွင်အလင်းရောင်လေးအကွက်ဖြားကျလာသလိုသာရှိပြီးစစ်အာဏာသိမ်းအဖွဲ့သည်၎င်းတို့သွားနေသည့်လမ်းကြောင်းပြောင်းလဲလာမည့်လက္ခဏာမတွေ့ရသေးဟုဝေဖန်လိုက်သည်။မိတို့ပင်ဖြစ်စေစစ်ကောင်းဆောင်များအနေဖြင့်ပြည်သူများအားလေကြောင်းမှတိုက်ခိုက်နေခြင်းဒီမိုကရေစီရေလှောက်ရှားနေသူများကိုကွပ်မျက်ခဲ့ခြင်းအဆရှိသည့်ကျောင်းမတ်ဖွဲ့ကောင်းသည့်အကြမ်းဖက်မှုများအတွေ့တာဝန်ရှိနေစေဖြစ်သည်ဟုဘန်ကောက်တွင်အေပက်အစည်းအဝေးတက်ရောက်ရန်ရောက်ရှိနေစဉ်ယခုလိုပြောကြားခဲ့ခြင်းလည်းဖြစ်သည်။ယခုတခါတည်းနဲ့မဟုတ်ပဲရှေ့အပတ်ရှေ့လများအထိပါ၎င်းတို့ပြောင်းလဲလာမလားကိုစောင့်ကြည့်ရမှသာဖြစ်သည်ဟုဆိုသည်ဤဒီကိုကြည့်က၎င်းတို့ဤခုံတိတ်ခါသည်မိမြအထိကြာဆင်းနေပြီဆိုသည်ကိုပြဆိုနေသောစကားများပင်ဖြစ်သည်ယမန်နေ့ရန်ကုန်အချိန်ညနေ3နာရီတွင် YPS ဘတ်စကားကြီးများဖြင့်အင်းစိန်ထောင်ဝါမှမြို့နယ်အသီးသီးသို့ပို့ဆောင်ပေးခဲ့သည်ပြည်တွင်းရှိထင်ရှားသူများတဲ့တွင်ရွှေညဝါဆရာတော် NLD ပြောခွင့်ရဒေါက်တာမျိုးညောင်းနိုင်ငံတော်တိုင်ပင်ခံရုံးဝန်ကြီးဦးကျော်တင်ဆွေဆရာမောင်တာချိုကိုမြအေးမင်းထင်ကိုကိုကြီးတို့ပါဝင်သည်လှုပ်ပေးသည်များတဲ့တွင်ယခုအချိန်သည်နိုင်ငံရေးအကျဉ်းသားပေါင်း52ဦးပါဝင်လာသဖြင့်စံချိန်တင်သွားခဲ့သည်ဟုအေယာဝတီသတင်းကဆိုသည်ပြည်သူတို့၏ခုခံတွန်းလှန်ဆဲမုတ်ချအောင်ရမည်အရှိတောင်အာရှနိုင်ငံများတင်အာဆီယံနိုင်ငံအချို့ဟာအမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုလွှတ်တော်ကိုစားဖြူကော်မတီ CRPH ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့နဲ့ဆက်သွယ်နေခြင်းဟာအာဆီယံပြည်ညင်ကိုဆန့်ကျင်နေကြောင်းစစ်ကောင်စီပြန်ကြားရေးတာဝန်ရှိသူဗိုလ်ချုပ်စော်မင်းထွန်းကပြောဆိုလိုက်ပါတယ်။ဒီကနေ့နိုဝင်ဘာလ18ရက်နေ့နေပြည်တော်မှာဖြစ်လို့တဲ့စစ်ကောင်စီရဲ့22ကြိမ်မြောက်သတင်းစာရှင်းလင်းပွဲမှာဗိုလ်ချုပ်စော်မင်းထွန်းကပြောဆိုလိုက်တာဖြစ်ပါတယ်။အာဆီယံအဖွဲ့ဝင်နိုင်ငံတို့ရဲ့ NUG CRPH PDF တို့နဲ့ဆက်သွယ်ရန်တောင်းဆိုမှုဆက်သွယ်မှုများသည့်အာဆီယံပြည်ညင်စရန်စာပိုက်နှစ်နဲ့ဆန့်ကျင်နေတဲ့အတွက်မြန်မာနိုင်ငံကပြတ်သားစွာကန့်ကွက်သည်။ယခုကဲ့သို့ဆက်သွယ်နေခြင်းဟာအကြမ်းဖက်လုပ်ရများကိုအားပေးရရောက်တဲ့အတွက်မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးတည်ငြိမ်ရေးကိုလိုလားတဲ့မြည်သူမဆိုအကြမ်းဖက်အဖွဲ့အစည်းနဲ့ဆက်သွယ်ခြင်းများမပြုဖို့တိုက်တွန်းခြင်းများဆောင်ရွက်နေတယ်လို့ဗိုလ်ချုပ်စော်မင်းထွန်းကပြောဆိုပါတယ်။စစ်ကောင်စီရဲ့ဆွတ်ဆွဲမှုနဲ့ပတ်သက်၍မြန်မာနိုင်ငံရဲ့လေလာသုံးသပ်သူဦးတန်းစိုးနိုင်ကငါးစကားနွားရပြောဆိုနေခြင်းသာဖြစ်ကြောင်းပြောဆိုထားပါတယ်။စစ်ကောင်စီဟာမြန်မာပြည်ကိုအုပ်ချုပ်နေတဲ့အစိုးရဖြစ်တဲ့ကျန်တဲ့အင်အားစုတွေကိုအကြမ်းဖက်တွေလို့ဆွတ်ဆွဲကြီးညာနေတာ NUG CRPH PDF ကိုဆက်သွယ်ရင်ဗရင်းညင်ချိုးဖောက်တာပဲလို့ပြောတာဟာငါစကားနွားရပြောတဲ့စကားပါ။ဘာမှတက်ရောက်မှုမရှိနိုင်ပါဘူးလို့ဦးတန်းစိုးနိုင်ကတုံ့သက်ပြောဆိုပါတယ်။ပြီးခဲ့တဲ့ရပိုင်တွင်ကကျင်းပခဲ့တဲ့အာဆီယံထိပ်သီးညီလာခံမှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကမြမအရေးကင်ထွေဖြည့်ရှင်းရန်အတွက်အာဆီယံကသဘောတူချမှတ်ထားတဲ့သဘောတူညီချက်၅ရပ်ကိုလိုက်နာရန်နဲ့အချိန်တက်မရန်ပြောဆိုခဲ့မှုများရှိခဲ့ပါတယ်။အာဆီယံနဲ့စစ်ကောင်းဆောင်တို့အကြားသဘောတူညီချက်၅ရပ်ဟာ2020ခုနှစ်အေဘီလာအတွင်းကကျင်းပခဲ့တဲ့အစည်းအဝေးမှာသဘောတူညီချမှတ်ခဲ့တဲ့အချက်များမဟုတ်ဘဲအစည်းအဝေးပြီးနောက်နောက်ဆက်တွဲအနေနဲ့ထွက်ပေါ်လာခြင်းဖြစ်ကြောင်းစစ်ကောင်စီကဆိုပါတယ်။အဆိုပါအစည်းအဝေးမှာစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အနေနဲ့အချက်၃ချက်ကိုသာဆွေးနွေးခဲ့ကြောင်းထုတ်ဖော်ပြောဆိုထားပါတယ်။ထို့ပြင်အာဆီယံအနေနဲ့စစ်ကောင်စီရဲ့ငြိမ်းချမ်းရေးလှုံ့ဆော်ချက်များနဲ့အခြားတင်ပြခြင်းများအပေါ်မှာလစ်လျူရှုခြင်းများရှိနေကြောင်းစစ်ကောင်စီရဲ့ပြန်ကြားရေးတာဝန်ရှိသူကဆိုပါတယ်။အာဆီယံဟာတစ်စုံတစ်ယောက်ကိုဦးတည်ပြီးတွဲခွင့်တောင်းဆိုမှုများလည်းရှိနေကြောင်းလည်းစစ်ကောင်စီကဆိုပါတယ်။တစ်စုံတစ်ယောက်သောလူပုဂ္ဂိုလ်တစ်ဖွဲ့သောပါတီကိုသာအာဆီယံထိုးကိုယ်စားလှယ်ကိုတွဲခွင့်ပေးရေးဒီဇိုင်းမမတ်တောင်းဆိုနေတဲ့နိုင်ငံတွေရှိပါတယ်လို့ဗိုလ်ချုပ်စော်မင်းထွန်းကပြောဆိုပါတယ်။အာဆီယံဟာစစ်တပ်ကအာဏာသိမ်းပြီးနောက်ပြုလုပ်ခဲ့တဲ့အာဆီယံအစည်းအဝေးမှာလွဲ၍မြန်မာဘက်ကမြည်သည့်ကိုယ်စားလှယ်ကိုများအာဆီယံအစည်းအဝေးများကိုတက်ရောက်စေခြင်းမရှိတော့ပဲနိုင်ငံရေးအရာကိုစားမပြုသူတို့ကိုသာလွှတ်ပေးရန်သဘောတူချမှတ်ခဲ့ကြပါတယ်။လက်ရှိအချိန်ထိအာဆီယံအနေနဲ့ပြုလုပ်တဲ့အစည်းအဝေးများမှာမြန်မာကိုစားပြုထိုင်ကုန်နေရာအတွက်လွှတ်ထားရှိထားပါတယ်။